ဒီ laptop က gaming laptop တွေထဲမှာတော်တော်လေးကို performance ကျန်တဲ့ laptop ဈေးလေးကတော့3399ဆိုတော့အခုငွေဈေးနဲ့က300နီးပါးတော့ကတ်โอเค TBH Labs လေးကြိုးဆိုပါလေရက်ခတ်ကြီးဖြီးနေတာသတိထားမိလားမသိဘူးကျွန်တော်တို့ဒီနေ့မှာသုံးဘူးသမျှ laptop တွေထဲမှာအချမ်းဆုံးအကျွတ်ဆုံးအမြန်ဆုံးအကြီးဆုံးတော့မဟုတ်ဘူးဒီနေ့ကြီးတာတော့ရှက်စမ်းဘူးတယ်အကြီးဆုံးနီးပါးထဲမှာပါတယ်ဒုတိယအကြီးဆုံး laptop ပေါ့နော် Asus ရဲ့ laptop အကိတ်ကြီးတစ်လုံးကို showcase လုပ်ပေးမယ်သူရဲ့ model က Strix Scar 18ကိုခေါ်တယ်မနစ်ကထွက်ထားခဲ့တဲ့ Scar 17ကိုသူက 18inch display လုပ်လိုက်ပြီးတော့ display ဘိုင်းနေတာမန်ဘိုင်းတွေမှာအပြောင်းအလဲတွေအများကြီးပိုကောင်းအောင်လုပ်ထားတဲ့ revamp version ဆိုတော့ဘာတွေများသေးတာပိုကောင်းလဲဘယ်လိုတွေကိတ်ပြီးဘယ်လိုတွေအနှစ်တွေကြလဲတစ်ချက်ကြည့်လိုက်အောင်16လက်မ laptop တစ်ခုအနေနဲ့သူ့ရဲ့အထူက 31mm ရှိတယ်အလေးချိန်က9ပေါင်လေးတယ်ဆိုတော့ desktop replacement laptop တစ်ခုအနေနဲ့သုံးဖို့ရည်ရွယ်ထားတာပေါ့နော်ဒီကောင်ကဟိုဒီတက်သွားမယ်ဆိုရင်တော့ခါလေးနည်းနည်းနာမနစ်ကထွက်ထားတဲ့ Scar 17ထက်ပိုလဲထူသလိုပိုလဲလေးတယ်ပိုထူပိုလေးရခြင်းကလည်းအရင်ကထက်ပိုကောင်းအောင် upgrade လုပ်ပေးထားတာတွေအများကြီးရှိတယ်ပထမဆုံးတစ်ခုက display ကတော့16လက်မဖြစ်သွားတယ် 16:9 မဟုတ်တော့ဘူးသူက 16:10 ဖြစ်သွားတယ် webcam တွေ microphone တွေရပါတဲ့ဒီ notch ပြောင်းမြန်လို့ခေါ်လို့ရမယ့်ဟာပေါ့နော်အခုပြထားတဲ့ဟာအဲ့ကောင်ပါတယ် trackpad size ကလည်းပိုကြီးလာတယ်အနောက်ဘက် design ကိုလည်းသူက thermal module အတွက် redesign လုပ်ထားတယ် ports တွေကိုဘေးဘက် channel ကိုပြန်ရွှေ့လိုက်တယ်ညာဘက်ချမ်းမှာသူက USB A slot 2ခုဘယ်ဘက်ချမ်းမှာက AC port ရယ် full size HDMI 2.1 ရယ် USB C port 2ခုရယ် headphone jack Ethernet port တွေပါမယ် USB C 2ခုမှာတစ်ခုက Thunderbolt 4 ကို support လုပ်တယ်သူ charging မရအောင်နောက်တစ်ခုကကျတော့ USB C 3.2 ကိုပဲ 100W USB PD fast charging ရမယ်ပေါ့နော်ဆိုတော့ SD card reader မပါတာလွှဲရင်ကျန်တာလေးကတော်တော်လေးစုံစုံနေနေမယ်ဒီဇိုင်းပိုင်းအညာကအခုမြင်ရတဲ့အတိုင်းပဲသူကတော်တော်လေး sleek and modern looking ဖြစ်တယ်အပေါ်ဘက်ကဒီအဖုံးက black aluminum finish နဲ့ဟိုမှာ RGB ပါတဲ့ ROG logo ရယ်ဒေါင်းပြတ် pattern လေးတစ်ခုရယ်အဲ့ဒါပဲဆိုတော့ပိတ်ထားတဲ့အချိန်မှာအမြင်ကခက်ရှင်းရှင်းလေးပဲဖွင့်လိုက်ရင်တော့အခုလိုမျိုးအနောက်ဘက်နဲ့အရှေ့ဘက် channel က RGB light ဘာရော logo တွေကရောအဲ့ကောင်တွေက plan တွေဖြစ်ပြီးတော့ disco ပါကလို့ရတယ်ဗျာအဲ့ဒါကိုမကြိုက်ရင်လည်းပိတ်ထားလို့ရတယ်တော်လေးပိုက်တယ်စင်ပြေတယ်ပေါ့နော်သဘောကျတယ် laptop ရဲ့အောက်ဘက် channel main chassis ကကျတော့သူက plastic နဲ့ပဲလုပ်ထားတာတော်တော်လေးတော့မာတယ် steady ဖြစ်တယ် flex ဖြစ်တဲ့နေရာမရှိတော့ပဲ main deck ရဲ့ဒီအပေါ်ဘက်ချမ်းမှာ transparent blur look လေးရအောင်လုပ်ထားတယ်တခုရှိတာကလက်တင်တဲ့နေရာ soft plastic ကလက်ရတော်တော်လေးထင်တယ်အဲ့ဒါတခုတော့သိမမိုက်ဘူးဒါ hinge ကတော်တော်လေး strong ဖြစ်တယ် one hand adjust လုပ်လို့ရအောင်လေ smooth ဖြစ်တယ်အနောက်ဘက်အဆုံးထိတော့လှန်ချလို့မရဘူးလှန်ချစရာလည်းမလိုဘူးဒီလို monstrosity ကြီးမှာ overall feeling မှာကျွန်တော်အရင်ကမြင်ဘူးတဲ့ Strix Scar တွေကနေပြီးတော့အများကြီးကွဲထွက်တာမျိုးမဟုတ်ဘဲနဲ့သူ့ရဲ့မူလလက်ဟောင်းလေးကိုမှပိုကောင်းအောင်လို့ upgrade လုပ်ထားတဲ့ကောင်ကိုခံစားရတယ်သူရဲ့ form factor ကြီးနဲ့လိုက်အောင်လို့သူက quad speaker ဒီ speaker ၄လုံးပါတယ်အတန်တော်တော်လေးကျယ်တယ် clear လည်းဖြစ်တယ်ဒီ laptop ရဲ့အားသာချက်တွေကတခုလို့ပြောလို့ရတယ်ဈေးကတော့မသိဘူးဒေါ်လာ3299ဆိုတော့တော်တော်လေးကိတ်ပြီးတော့ laptop foldable လောကမှာပထမဆုံးထွက်လာတဲ့အချိန်မှာပါတဲ့ first gen ဖြစ်နေတဲ့အတွက်လိုအပ်ချက်လေးတွေလည်းရှိနေတယ် keyboard ကလည်းကျွန်တော်တို့မြင်မှုပြီးသားဒီ Scar 17မှာသုံးထားတဲ့ rubber switch တွေပဲ feedback ကမပြောလို့မမလုံးအဆင်ပြေတဲ့အနေထားလေးမှရှိတယ် key spacing တွေကလည်းတော်တော်လေးတက်တာရှိတယ်လေယောက်ကတော့ arrow key ကိုအရင်ကလိုတိတိလေးတွေမဟုတ်တော့ဘဲနဲ့ full size ဖြစ်သွားတယ်အဲ့ဒါ gaming laptop တစ်လုံးအနေနဲ့မှာ make sense ဖြစ်တယ်လို့ပြောလို့ရတာပေါ့နော် key တစ်ခုချင်းစီအတွက် par key RGB ရမယ် army crate ကနေပြီးတော့စိတ်ကြိုက် control လုပ်လို့ရတယ် trackpad ကလည်းအရင်ကတိတိသာပိုကြီးတယ် gaming laptop တစ်ခုအနေနဲ့တော်တော်လေးမိုက်လာတယ်လို့ပြောလို့ရတယ် display အနေနဲ့ကတော့16လက်မှ 16:10 ratio matte IPS panel ဒီကောင်က RGB nebula display လို့ခေါ်တဲ့ Asus ကသူကိုယ်တိုင် certify လုပ်ထားတဲ့သူတို့ရဲ့ certification ပါတဲ့ display ပေါ့ touch တော့မရဘူး resolution က QHD+ 2560x1600 resolution refresh rate က 240Hz ထိရတယ်16လက်မှဖြစ်သွားတာကဘေးပေါက်နေကျဲသွားတာမဟုတ်ဘူးသူကအပေါ်အောက်ကိုနည်းနည်းပိုကျသွားတာဖြစ်တဲ့အတွက် screen real estate ကသုံးလို့တော်တော်လေးကောင်းပါတယ် information တွေအများကြီးမြင်ရတယ် color လည်းတော်တော်မှန်တယ် sRGB 99.9 Adobe RGB 85.3 DCI P3 99% အထိ coverage ရတယ် brightness က
454 nits ဆိုတော့ indoor usage အတွက်ကလိုတာထက်ပိုတယ် viewing angle တွေဘာတွေကလည်းအဆင်ပြေတယ်ပြီးတော့ matte finish ဖြစ်တဲ့အတွက်နေအောင်အောက်ပေါ့နော်ဒီ outdoor အခြေအနေတွေမှာလည်းအလင်းပြန်တာပါညာရော့သွားတယ်ပေါ့သိမရှိဘူးပေါ့ performance အတွက်ကို CPU မှာရေးလဲကျန်းတယ်ဆိုတော့ 24 core 32 thread Core i9 13980HX အဲ့ကောင်သုံးလာတယ်ဒီ CPU ကြီးက turbo mode မှာ 150W sustain power နဲ့ run ပေးနိုင်တယ်ဆိုတော့ Scar 18ရဲ့ fan 3လုံးပါတဲ့တာမန်ဒီဇိုင်းကတော်တော်လေးကျန်းတယ်လို့ပြောရမယ် GPU အတွက်ကိုကြတော့ကျွန်တော်တို့ review နဲ့မှာ RTX 4080ကိုသုံးထားတယ်သူထက်မြင့်တဲ့ RTX 4090 version ရှိသေးတယ်ဒါပေမဲ့4080ကပို့ပြီးတော့ make sense ဖြစ်ပါတယ် GPU အတွက်က dynamic boost နဲ့သူက 185W အထိ run ပေးနိုင်တယ်ပါနေကြ Max Switch အပြင် Nvidia ရဲ့ Advanced Optimus Technology အသစ်နဲ့ main display မှာပါကြီးစိမ့်ရတယ်ဆိုတော့အရင် Scar 17ထက်ဒီနေရာမှာတိတိကျကျပိုကောင်းလာတယ်RAM ကကြတော့ 32GB ကိုမှ 4800MHz RAM အဲ့ဒါကို Dual Channel ပြီးတော့ PCI Express Gen 4 2TB SSD ပါထားတယ်တော်တော်လေးကျန်းတယ်ဆိုတော့ benchmark ကိုအခုဒီမှာပြထားတယ် fan noise ကလည်းအခုလောက်ပဲရှိမယ်အခုလောက်ပဲရှိမယ်ဟိုဒါတော့နားထောင်နေသူပေါ်မှာမူတည်တယ်ကျယ်လို့ပြောချင်နေရတယ် gaming laptop ဗျာနည်းနည်းတော့အဲ့တော့ရှိမှာပေါ့ပြီးခံပေးလိုက်မဆိုးပါဘူး gaming အတွက်ကိုသူ့ရဲ့ performance က Apex Legends တို့လိုမျိုး shooting game တွေအတွက်ဆိုရင် max setting 1080p resolution မှာ 240Hz display ကို advantage ရမယ် 240fps အထိထုတ်ပေးနိုင်တယ် AAA title game တော်တော်များများမှာတော့မှ Quad HD မှာ 80fps လောက်ထိ AC ရတယ် game တွေရဲ့ရနိုင်တဲ့ benchmark တွေကိုကျွန်တော်ဒီမှာပြပေးထားတယ် Okay ဆိုတော့ဒီလောက် powerful ဖြစ်တဲ့ laptop ကြီးမှာ battery ချိန်တွေကဘယ်လိုရှိလဲသူက 90Wh battery ထည့်ပေးထားတယ်သူရဲ့ component တွေကတော်တော်ကျန်းတဲ့အတွက် battery life ကတော့ 90Wh မကလို့ဇာမင်းမဲ single average gaming laptop တစ်လုံးပဲ brightness လေး short silent profile လေးနဲ့ Wi-Fi web surfing လေးလုပ်မယ်ဆိုရင်တော့မှ6နာရီလောက်ထိပဲရမယ် game ဆော့မယ်ဆိုရင်တော့ကိုဆော့တဲ့ setting နဲ့ game မှာမူတည်ပြီးတော့1နာရီလောက်ပေါ့အများဆုံး3နာရီပေါ့အားပြန်သွင်းမယ်ဆိုရင်0 to 100% ကို1နာရီနဲ့45မိနစ်ကြာတယ်ဒီချက်လေးကတော့မစိုးမြန်မာနိုင်ငံလိုခဏခဏမီးပြတ်တော့အဲ့ချက်လေးကတော့ fine okay ဆိုတော့အဆုံးသတ်အနေနဲ့ပြောရရင်ဒီ laptop က gaming laptop တွေထဲမှာတော်တော်လေးကို performance ကျန်းတဲ့ laptop color ကလည်းမှန်တဲ့လောက်မှန်တယ် 240Hz display လည်းပါတယ်ဘက်ဆောင်သုံးမယ်ဆိုရင်အဆင်ပြေတဲ့အနေထားပါနော် AutoCAD တို့ Blender တို့လိုမျိုး 3D software တွေနဲ့အလုပ်လုပ်ရတဲ့ engineer တွေ 3D artist တွေသူတို့အတွက်လည်း desktop အစားထိုးသုံးမယ်ဆိုရင်ကောင်းကောင်းမွန်မွန်ကိုသုံးလို့ရတယ်ဆိုတော့အခုလိုမီးတွေပြတ်နေတဲ့အချိန်မှာ desktop မဆင်ချင်ဘူးဆိုတဲ့သူတွေအတွက်ဒီ option တစ်ခုကရှိတဲ့အနေထားတစ်ခုမှရှိတယ်ပေါ့နော်ပြီးတော့ laptop ဖြစ်တဲ့အတွက်တနေရာနဲ့တနေရာကိုတည်ဖို့လည်းအဆင်ပြေတယ်ဗျာနည်းနည်းလေးလေးတာလွှဲရင်ပေါ့ဈေးလေးကတော့3399ဆိုတော့အခုငွေဈေးနဲ့က300နီးပါးတော့ကတ်ဆိုတော့လူတိုင်းတော့မဟုတ်ဘူးဒါပေမဲ့ခင်ဗျားကအလုပ်အတွက်တကယ်ကိုပဲအဲ့လောက်ပါဘူးဖြစ်တဲ့ laptop တစ်လုံးနိုးတယ်ဒါမှမဟုတ်လို့ရှိရင်လည်း game ကို share ဆော့နေတယ်ဆိုလို့ရှိရင်ဒီ ROG Strix Scar 18ကခင်ဗျားအတွက်ဖြစ်ကောင်းဖြစ်နိုင်ပါတယ်ဆိုတော့ဘယ်လိုမြင်လဲအောက်က comment တွေမှာမရောက်စရင်းညခုံတော့လို့ရပါတယ် okay နောက်နေမတွေ့တော့